Along by Mingalaba Online Abidama, then a mark Josobare, Uzinga Ukema Diriba. Then Amazade, meet the Imula Banshin, a sip shadow mudo, Dologa Tota, Shinoboda Miaso Pea, Shiko Ucha Kadoba, Ishan Pea Nama Surara Sangawiti, the Piagaba. Radu Muye, Jamale. လူရည်ရလဲဆိုတဲ့အခါကျတော့တထားတဲ့အဲ့လိုသကုဒွါရမှာ 15 စကုဒွါရမှာဆိုရင်တော့မျက်စိနဲ့အစင်းနဲ့တိုက်တယ်။သောတာဒွါရဆိုရင်နားနဲ့အသံနဲ့တိုက်မယ်။တနည်းအားဖြင့်သောတာပတာဒါမှာအသံဆိုတဲ့အာယုံထင်လာမယ်။အဲမှာလွန်သွားမယ်လှုပ်သွားမယ်ဒီတိုင်းပဲသွားပါမယ်။ဒီနေရာမှာစကုဝิญဉေဆိုတဲ့နေရာမှာသောတာဝิญဉေဆိုတာကိုချိန်လိုက်ရပါမယ်။ကျန်တဲ့ဟာကတော့ဒီတိုင်းပဲသွားပါလိမ့်မယ်။အဲဒါကဏ္ဍဇိန်ဝါကာယဒီတိုင်းပဲသွားပါမယ်။ အဲ့တော့ပြင်စားတော်ရ၅တော်ရမှာတတော်ရမှာ၅ဝိသီရှိတယ်၅တော်ရစကုတော်ရကဏ္ဍဇိန်ဝါကာယ၅တော်ရမှာဘယ်နှဝိသီရှိမလဲ၅နဲ့၅နဲ့မြောက်လိုက်တော့85ဝိသီရှိပါတယ်။ဟောမြေ85ဝိသီဒါပြင်စားတော်ရ၅တော်ရမှာ85ဝိသီရှိမှာစိတ်စင်တယ်။နော်ဒါဒီတိုင်းပဲသွားမယ်အကျယ်ချက်ပြီးတော့ဒီစရာကိုကြည့်ပြီးတော့အကျယ်ချက်ပါ ดาวเวนี้มีပြီးတော့มาဆူရိုးတွေပါတယ်ဆူခိုင်းရင်လဲဆူတက်ပါစေအဲဒီမှာဆိုရင်တော့ရူပါယုံနဲ့စကုပတာရဆိုတဲ့တရားမှာအတ္တဓာယုံနဲ့သောတာပတာရတို့အဲဒီလိုမျိုးပြောင်းပြောင်းပြီးဆူသွားပေါ့အနာနဲ့အတန်ဆိုရင်ကျန်တာလဲဒီတိုင်းနီးမီပြီးတလိုက်ပါစကုသောတာကာနာဇိန်ဝါကာယ၅ဒွါရဒီတိုင်းပါပဲအဲ့ဒီခါကျတော့စိတ်ကိုဒီဝီထီထဲမှာရှိနေတဲ့စကုဒွါရမှာရင်သုံးစကြည့်ပါမယ်ဝီထီထဲမှာစိတ
အစိမ့်မျိုးသားဘယ်လောက်ရှိတဲ့လဲဘုံဝင်တွေကတော့အသိစိတ်မှုတော့ထဲမတွက်ဘူးဒီမှာဒါအာဝဇန်ဒါသကုဝဉ္ဇဉ်အာသံပရိဇိုင်းတန်တီရဏဝုတ်ထောသူတို့ကအမျိုးသားတွေမတူတစ်မျိုးစီတက်ဇောဇောကြတော့ဒါတစ်မျိုးတည်းပဲသူ့တစ်မျိုးယူလိုက်မှာတရားယုံနှစ်ကြိမ်ကြာမယ်သူကလည်းတစ်မျိုးတည်းပဲဒါဆိုအမျိုးသားအားဖြင့်ခုနှစ်မျိုးရှိပါတယ်ဒါကြောင့်တမညာအားဖြင့်သကုရာရဝိထီမှာခုနှစ်ခုရှိတဲ့အမျိုးအစားဘာလဲပြဇာရဝဇန်သကုဝဉ္ဇဉ်တံပရိတိုင်းတဏိနာဝုတ်ထောဇောတရာယုံအမျိုးအစားခုနှစ်မျိုးရှိတယ်ဒါကဘာဖြစ်လို့ပြရလဲဆိုရင်သူ့ရဲ့မူရင်းကျန်းကံမှာလည်းအဲ့ဒီဥစ္စာကိုရည်တွက်ပြလို့ပါဝိတိစိတ်တယုတ်သင်္ခါကထာဝိတိစိတ်တန်တိတတေဝနော်တတ္တဆိုတာခုနှစ်စိတ်တုပါရာစတုတိတသတုဒ္ဒတ14ဝိထာရအကျေချဲ့ရင်နဲ့၅ဒွါရမှာဆိုရင်သတုပညာတ54အဲ့ဒါကိုအခုရေတွက်ပြပါမယ်သူရဲ့သင်္ခါတင်းကျူကျမ်းပါလဲပြထားတဲ့တို့ကြောင့်မလို့အခုဒီမှာပြခြင်းဖြစ်ပါတယ်ကဲစိတ်တုပါရအကျင့်အရေတွက်နေတဲ့ရေတွက်ကြည့်ရအောင်ဝိသေသအဖြစ်စိတ်တုပါရဆိုတာအကျင့်အရေတွက်နေဘယ်နှကျင့်တွေပါနေကြလဲဘယ်နှကျိန်နေပါနေကြလဲဆိုဒီမှာပဲကြည့်လိုက်ပါဆုံးနာအဲ့တော့ပြန်ပြန်သာဒွါရဝဇန်သက္ခုဝိညာဉ်ပြန်သာဒွါရဝဇန်အဲ့ကြောင့်ခွဲပြီးတော့ပြလိုက်ပါပြန်သာဒွါရဝဇန်သက္ခုဝိညာဉ်တံပရိဇိုင်တန်တီရဏဝုတ်ထောကတစ်ကျိန်စီပဲပါဇောလဲကြရောခုနှစ်ကျိန်ပါသွားတယ်ခုနှစ်ခါကြီးရမယ်တရားယုံကနှစ်ကျိန်ရှိတယ်နှစ်ခါအဲ့တော့ဒီမှာခွန်ရှစ်ကိုစေ7 7 7 34အကျင့်အရေးအတွက်နဲ့ဆိုရင်14ပါနော်အပေါ်မှာကြည့်ရင်လည်းရတယ်အကျင့်အရေးအတွက်နဲ့ဆိုရင်တော့ဒါတစ်ခုတစ်လုံးကိုတစ်ခုစီထည့်ယူသွားလိုက်ရုံပဲပေါ့အဲ့တော့အကျင့်အရေးအတွက်နဲ့ဆိုရင်14ရှိပါတယ်ဘယ်နေ့စာရည်လဲဆိုတော့ VT ဖြစ်တဲ့အကြောင်းဒီရက်နေ့ပဲစာရည်တယ်1 2 3 4 5 6 7 8 9 10 7 7 2 7 3 14
အချိန်အရေးအတွက်နဲ့14ပါအဲ့ဒီမှာမှဝိထာရအားဖြင့်အကျေအားဖြင့်အကျေဆိုတာကစိတ်တည်ရဖြစ်နိုင်ကြီးရှိတဲ့အရေးအတွက်တွေကိုထည့်မယ်ဖြစ်နိုင်ကြီးရှိတဲ့အရေးအတွက်တွေအားလုံးကိုပဲထည့်ပေးပါမယ်အဲ့တော့သကုဒ္ဒရာမှာရှိတဲ့စိတ်ဟုတ်ကဲ့ဟိုကဒွါရအသင်္ခါမှာကလေးကသကုဒ္ဒရာမှာဖြစ်တဲ့စိတ်46ဆိုပြီးတော့မှရှိကလေးကသင်ခဲ့ပြီးဖြစ်ပါတယ်ဒီ46ကိုဒီမှာပြန်ပြီးအတွက်ပါเนาะဒီမှာဒွါရအသင်္ခါဆိုတာရှိတယ်ဒွါရအသင်္ခါအနှစ်ချုပ်မှာကလေးကသကုဒ္ဒရိကစိတ်46သကုဒ္ဒရာနဲ့ဖြစ်သောစိတ်46ဆိုပြီးပြထားပြီးသားဖြစ်ပါတယ်ဒါနဲ့အတူတူပါပဲကြည့်အောင်ကျွန်တော်ကဝီတီတန်းမှာပါတဲ့ဟာပါပဲပြင်သာရဝဇန်စကုဝဉ္ဉေစကုဝဉ္ဉေကြတော့နှစ်ခုရှိဖြစ်နိုင်တယ်မကောင်းတာကိုမြင်နိုင်လဲဖြစ်နိုင်တယ်ကောင်းတာကိုလည်းမြင်နိုင်တယ်ဖြစ်တာလဲဆိုကုသလဝိဘတ်အကုသလဝိဘတ်စကုဝဉ္ဉေဒွေတံပရိဆိုင်ဒွေတန္တိရဏ3ပါအဲ့တော့အကျေနဲ့ရေတွက်ရင်အဲ့လိုရေတွက်မှာဘုထိုးကတော့တစ်ခုပဲဇောကာမဇော29ပါကာမဇော29ပါဆိုတာကဘာ၄လဲဆိုရင်အကုသိုလ်က12အကုသိုလ်သောက12မကုသိုလ်ရှေမကရိယာရှေဟာတိတုပ္ပတ်တပါပေါင်းလိုက်ရင်29ပါအဲ့ဒါကာမသောပါနော်တရားယုံ7ပါတကယ်ကတရားယုံ7ပါရှိပါတယ်ဘာဖြစ်လို့ရှစ်လို့ရေးထားရလဲဆိုတာခဏနေကြရင်ရှင်းပြပါမယ်အဲအကုသိုလ်ဆက်နေတော့ဒါဓမ္မဇောကကာမဇော29ကာမဇော29ဆိုတာကိုအဲဒီလိုလေးပြလိုက်ပါအောင်မယ်နော်ဒီလိုရအောင်ပါဒါစိတ်ပိုင်းတော့ကပြခဲ့တဲ့ဇာတ်ဖြစ်ပါတယ်ဓမ္မအကုသိုလ်ဒါဇောတွေပဲမာကုသိုလ်မာကရိယာပိဟောရိယဟာတိတုပ္ပတ်ဘယ်ရဟန္တာပြုံးရတဲ့စိတ်အဲ့ဒါကာမဇော29ပါပဲကောင်းပြီကစားကြည့်မယ်ကပေါင်းပြပါမယ်နော်ပေါင်းပြမယ်ဆိုတဲ့အခါကျတော့သုဒ္ဓဝါရိကစိတ်က46အဝဇန်က1ပြင်းတော်ရဝဇန်သကုဝဉ္ဉေတို့တံပရိဆိုင်တွေ့တန်တိရဏ3ပါဝုတ်ထောကာမသော29တရားယုံ17ပါတရားယုံ17ပါမှာ17ပါအပြည့်သွားပေါင်းလိုက်ရင်46မရပဲပို့သွားပါမယ်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့တရားယုံဆိုတဲ့နာမည်နဲ့ဒီမှာပါပြီးသားဖြစ်နေတယ်ဒီ3ခုကတံပရိဆိုင်တန်တိရဏတန်တိရဏဟာတရားယုံကိစ္စတက်ပြီးတော့ဒီထဲကိုရောက်နေတယ်ဒီကောင်ကမဲနှစ်ခါပေးသလိုဖြစ်နေတယ်ဟိုဘက်မှာနာမည်တခုဒီဘက်မှာနာမည်တခုဟိုဘက်ရက်ွက်မှာတစ်ခါဒီဘက်ရက်ွက်မှာရက်ွက်မှာတစ်ခါဆိုတော့နှစ်ခါပါနေတယ်ဒါကြောင့်မလို့ဒီတန်တိဏ3ပါးဟာပါပြီးသားဖြစ်တဲ့အတွက်ကြောင့်ဒီနေရာမှာရှစ်လိုပဲရေးထားခြင်းဖြစ်ပါတယ်တကယ်ကတရားယုံက17ပါးရှိပါတယ်17ပါးမှာတန်တိဏ3ပါးပါပြီးသားဖြစ်နေတဲ့အတွက်เนาะဒီမှာတန်တိဏ3ပါးသည်ဟောဒီထဲထဲမှာပါပြီးသားဖြစ်နေတဲ့အတွက်ကြောင့်သူ့ကိုနှုတ်လိုက်ပါတယ်အဲ့တော့17ထဲကနေပြီးတော့3ကိုနှုတ်ပြီးတော့မှ8ဆိုပြီးတော့ရေးထားခြင်းဖြစ်ပါတယ်ဒါမှကြိုက်ပါပါနောက်မို့ဆိုရင်ဒီတန်တိရဏ3ပါးကဟိုမှာလဲပါဒီမှာလဲပါဆိုရင်ထပ်သွားမှာဆိုလိုပါအဲ့တော့စိတ်သရုပ်အကျင့်နဲ့ရေးတွက်လိုက်တဲ့အခါအားလုံးပေါင်းလိုက်မယ်ဒါဒီအားလုံးပေါင်းရင်46ရပါတယ်46ရပါတယ်မယုံရင်ပေါင်းကြည့်လိုက်ပါကိုပါသားကိုအဲဒါဆိုဒီအပေါ်မှာဝီထီပြရတဲ့အတွေ့အကြုံဟာအတူတူပါပဲဟမ်ဒါနဲ့အတူတူပါပဲဒါနဲ့အတူတူပဲဖြစ်ပါတယ်သူဘယ်ကနေစပြီးတော့မှရေတွက်သွားလဲဆိုရင်တော့ဒီဥစ္စာပါဓမ္မတန်ပြဿနာတော်အဝဇန်က1စကုဝဉ္ဉေက2တံပရိဇာ2တန်တိရဏ3ပါဘုထောက1ဇောမှာဒီဥစ္စာဖြစ်နိုင်စေကကာမဇော29ဒီမှာတရားယုံက17ပါ17ပါဖြစ်ပြင်ဖြစ်냐တော့လဲ8နဲ့ပဲတွက်မယ်ဘာဖြစ်လို့လဲ3ကပါပြီးသားဖြစ်နေလို့နော်ဒီမှာတန်တိရဏ3ပါးဟာဒီထဲမှာပါနေတာဖြစ်တဲ့အတွက်ကြောင့်ရှင်းနေပဲပေါ့ပါမယ်အဲ့တော့46ရပါတယ်ကောင်းပြီပြန်သွားတော့ရမှာဆိုရင်ဟောတဲ့ငါတော့ရမှာငါတော့ရမှာဆိုရင်သကုဝဉ္ဉေဆိုတဲ့နေရာမှာ
တော့ဝဉ္ဇဉ်ကာဏဝဉ္ဇဉ်ဇေဝဝဉ္ဇဉ်ကာယဝဉ္ဇဉ်နေပါထည့်ရတော့မယ်ဆိုတဲ့အခါကျတော့ဒွိပ္ပဇဝဉ္ဇဉ်တစ်ဆယ်ဖြစ်သွားတာပေါ့ဒွိပ္ပဇဝဉ္ဇဉ်တစ်ဆယ်ဖြစ်သွားတဲ့အခါကျတော့ဒီနေရာမှာသကုဝဉ္ဇဉ်တွေ့ဆိုတဲ့နေရာမှာ 54 ဒွါရိကစိတ်ပြန်သာဒွါရမှာပြင်မဲ့စိတ်50လေးပါဆိုတာဒီကာမစိတ်50လေးပါအတူတူပါပဲဟိုကဝီထီစင်တဲ့ပုံစံနဲ့ရေးတဲ့အတွက်တမျိုးဖြစ်နေတာပါပြန်တွက်ပြပါမယ်ပြန်သာဒွါရဝဇန်စကုဝဉ္ဇဉ်စကုဝဉ္ဇဉ်ဆိုတဲ့နေရာမှာသောတာဝဉ္ဇဉ်ကာဏဝဉ္ဇဉ်စေဝဝဉ္ဇဉ်ကာယဝဉ္ဇဉ်ဆိုတော့ဒွိပ္ပဇဝဉ္ဇဉ်တစ်ဆယ်ထည့်လိုက်ပြီအင်္ဂါ50လေးကုလုံးပြန်သာဒွါရဆိုငါတော်တာလုံးထည့်တာပါနော်ပြန်သာဒွါရဝဇန်စကုဝဉ္ဇဉ်တံပရိဇိုင်းတွေးတန်တီရဏ 54 အားလုံးသောတရားဓမ္မအပေါင်းယောဂီအပေါင်းတို့သည်ကိုယ်စိတ်နှင့်ပြန်ကျမ်းမှချမ်းသာပေးရန်ခင်ခွာကြပါစေ။နှလုံးစိတ်ဝင်ငြိမ်းအေးကြပါစေ။တရားဓုတိယမြတ်မြတ်လေးများစွာရရှိကြ၍သူတစ်ပါးတရားဓုရအောင်သာသနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ။